င်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီရဲ့မင်္ဂလာတုံလေတပ်ကိုဒေါ်လာ A ဖွဲ့၃ဦးကနေပူးပေါင်းတက်ခတ်ခဲ့တာဖြစ်တယ်လို့တက်တွင်းတကြမ်းဘွဲတွေကိုလည်းပြစ်ခတ်ဖို့အတွက်တရားခုံမမရှော့တိုက်ဒုံးတွေအလုံးလောက်ပြင်ဆင်ထားပြီးဖြစ်တာကြောင့်ပြည်သူတွေအနေနဲ့ဝေးဝေးရှောင်ကြဖို့ကိုပါသတိပေးထားပါတယ်ဂင်းပြည်နယ်ရွှေကောက်ကိုတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတက်လက်အောက်ခံ BGF ဗိုလ်မှူးကြီးစိုးသူစောချစ်သူရဲ့လက်ရုံးတရားစကောတရင်မှုဘုံမှုဒီဒီပါသေသွားတဲ့အပြင် BGF တချို့လည်းလက်နက်ချအညံ့ခံခဲ့တယ်ဆိုပါတယ်မန္တလေးတိုင်းပသိမ်ကြီးမြို့နယ်မှာ900ထွက်ဝဲတဲ့ EBC ရုံဆောင်ရဲဒုတက်ချက်အောင်လွဲဆိုးဆိုသူပြစ်ခတ်ခံရပြီးသေသွားတယ်လက်နက်နဲ့ကြီးတချို့ပါပါသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့လေတပ်ကိုဧပြီလ6ရက်နေ့ညပိုင်းကရှော့တိုက်ဒုံး9လုံးနဲ့ပြစ်ခတ်တိုက်ခိုက်မှုကိုမြို့ပြတော်လိုင်းရေးအဖွဲ့3ဦးကနေပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လာမဲ့တကြံကာလတက်တွင်းတကြံဘွဲတွေကိုလည်းပြစ်ခတ်ဖို့အတွက်တရားခွန်မမရှော့တိုက်ဒုံးတွေအလုံးလောက်ပြင်ဆင်ထားပြီးဖြစ်တယ်လို့မြို့ပြအဖွဲ့3ဘွဲကနေရန်ကုန်ခေတ္တကိုပြောပါတယ်မြို့ပြတော်လိုင်းရေးအဖွဲ့ BWM Liberty Tanda နဲ့ Anonymous Mission Think Effort အဖွဲ့3ဘွဲပူးပေါင်းပြီးတော့မင်္ဂလာတုံလေတပ်ကိုရှော့တိုက်ဒုံးခန္ဓာလုံးနဲ့ပြစ်ခတ်တိုက်ခိုက်နိုင်ခဲ့တဲ့အပြင်မြေပြင်ရဲဘော်တွေအားလုံးဘေးကင်းအောင်မြင်ခဲ့တယ်ဆိုပါလေ။အဲ့ဒီလိုမစ်ရှင်ဆောင်ရွက်တဲ့အခါမှာလဲအများပြည်သူအရက်သားတွေထိခိုက်မှုမရှိအောင်အထူးရှောင်ရှားဆောင်ရွက်တာဖြစ်တာကြောင့်စစ်စင်ရေးပွဲတိုင်းမှာဒေါ်လာရေးရဲဘော်တွေဟာခက်ခက်ခဲခဲနဲ့ဆောင်ရွက်ခဲ့ရတယ်လို့လည်းပြောပါလေ။ဒါပြင်ပြည်သူတွေအနေနဲ့ရှော့တိုက်ဒုံးနဲ့ပြစ်ခတ်ထားတဲ့နေရာတွေကို48နာရီအတွင်းအပွားလာမပြုတ်လောက်ကြဖို့နဲ့အဲ့ဒီနေရာကိုရှော့တိုက်ဒုံးတွေထပ်မံရောက်ရှိလာနိုင်တာကြောင့်ပြည်သူတွေအနေနဲ့သတိထားရှောင်ရှားကြဖို့အသိပေးအပ်ပါတယ်လို့မြို့ပြအဖွဲ့တွေကပြောပါတယ်။အလားတူလာမဲ့တကြံကာလမှာလည်းတက်တွင်းတကြံမန်ဒတ်တွေအနည်းကိုလုံးဝလုံးဝမသွားကြဖို့နဲ့တက်မန်ဒတ်နေရာတွေကိုလည်းနှိစရာမြို့ပြပျောက်ကြားအဖွဲ့တွေကိုအကြောင်းကြားပေးဖို့အပြင်တက်တွင်းတကြံမန်ဒတ်တွေကိုပြစ်ခတ်ဖို့တရားခုံမမရှော့တိုက်ဒုံးတွေလည်းလုံလုံလောက်လောက်ရောက်ရှိနေပြီဖြစ်တာကြောင့်ပြည်သူတွေအနေနဲ့တက်တွင်းတကြံတွေနဲ့ဝေးဝေးနေပေးကြဖို့ကိုပါမြို့ပြပျောက်ကြားတက်ဖွဲ့တွေကနေအထူးသတိပေးထားပါသေးတယ်ဒါပြင်အခုဧပြီလ6ရက်နေ့ညပိုင်းလေတပ်အတွင်းတိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့မြေသည့်အဖွဲ့စီကမှအလှမခံခဲ့တယ်လို့ဒါကိုအကြောင်းပြပြီးအဖွဲ့အတုတွေကနေလဲအလှခံလာခဲ့ရင်ဒါဟာစစ်ကောင်စီဘက်ကထောင်ချောက်ဆင်မှုတွေလဲဖြစ်နိုင်တာကြောင့်အလှရှင်တွေအနေနဲ့သတိထားလှူကြဖို့ကိုပါမြို့ပြအဖွဲ့တွေကနေအသိပေးထားပါတယ်ခင်ဗျဒီတစ်ခါဂင်းပြည်နယ်မြောက်ပြည်မြို့နယ်ရွှေကောက်ကိုတိုက်ပွဲမှာအကြမ်းဖက်စစ်တပ်လက်အောက်ခံ BGF ဗိုလ်မှူးကြီးဆိုသူစောချစ်သူရဲ့လက်ရုံးဖြစ်တဲ့တရားစကားနဲ့တရင်မှုဗိုလ်မှူးဒီဒီဆိုသူပါသေသွားတယ်လို့ BGF တချို့လည်းလက်နက်ချအညံ့ခံခဲ့တယ်လို့ရှေ့တန်းသတင်းရင်းမြစ်တွေစီကနေသိရပါတယ်။ဧပြီလ5ရက်နေ့မနက်ပိုင်းကရွှေကောက်ကိုဒေသမှာရှိတဲ့ဒုစရိုက်လုပ်ငန်းတွေမဖီးယားဂိုင်းတွေနဲ့မိုးရင်စေဝါလုပ်ငန်းတွေလုပ်ကိုင်နေတဲ့အကြမ်းဖက်စစ်တပ်လက်အောက်ခံ BGF ထိန်းချုပ်ထားတဲ့ရွှေကောက်ကိုဒေသက BGF စခန်းတွေကိုဘွယ်စေဝါဥဆောင်တဲ့ Lion Battalion Viewer စစ်ကြောင်းနဲ့ဒေါ်လာအေးပူပေါင်းတပ်တွေကနေ Viewer မြောက်ဝင်ရောက်စီရင်တက်ခတ်ခဲ့တယ်ဆိုပါတယ်။အဲ့ဒီမှာစစ်တပ်လက်အောက်ခံ BGF တပ်ရဲ့စခန်းကုန်း၅ခုကိုတင်ပတ်ရရှိခဲ့တဲ့အပြင်အကြမ်းဖက်စစ်ကောင်စီတပ်သားအပါအဝင် BGF တပ်သားစုစုပေါင်း85ဦးသေသွားတယ်လို့ဒဏ်ရာရတဲ့သူ60ကျော်သွားပြီးလက်နက်85လက်ကိုပါတင်စီရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုသေသွားတဲ့အထက်မှာစစ်တပ်လက်အောက်ခံ BGF ဗိုလ်မှူးကြီးဆိုသူစောချစ်သူရဲ့လက်ရုံးဖြစ်တဲ့တရားစက်ခွန်တရင်မှုဘုံမှုဒီဒီဆိုသူပါသေသွားတယ်လို့ BGF တချို့လဲလက်နက်ချအညံ့ခံခဲ့တယ်လို့ရှေ့တန်းသတင်းရင်းမြစ်တွေစီကနေသိရပါတယ်လက်နက်ချအညံ့ခံတဲ့စစ်တပ်လက်အောက်ခံ BGF တွေထဲမှာဆိုရင်တချို့ကတိုက်တဲ့အချိန်မှအညံ့ခံတာရှိတယ်လို့တချို့ကမတိုက်ခင်ကတည်းကကြိုတင်ဆက်တွယ်ပြီးလက်နက်ချအညံ့ခံတာတွေရှိတဲ့အပြင် BGF တပ်သားတွေကသူတို့အခြေအနေသူတို့သိကြတော့အကုန်ပြေးဖို့ပြင်နေကြပြီလို့တော်လိုင်းရဲ့သတင်းရင်းမြစ်ကပြောထားပါတယ်ရွှေကောက်ကိုတိုက်ပွဲမှာပြည်သူတော်လိုင်းရဲ့တပ်ဖွဲ့တွေဘက်ကလည်းကြာဆုံးထိခိုက်မှုရှိပေမဲ့တော်လိုင်းရဲ့တပ်ဖွဲ့တွေဟာရွှေကောက်ကိုတိုက်ပွဲပြီးတဲ့နောက်ရှေ့တန်းစစ်ရေးစစ်မျက်နှာပြင်တွေကိုဆက်လက်ခြိတက်နေဆဲဖြစ်တယ်လို့သိရပါတယ်ခင်ဗျအခုတခါမန္တလေးတိုင်းကသတင်းကိုကြည့်အောင်ပါမန္တလေးတိုင်းပသိမ်ကြီးမြို့နယ်အောင်ချမ်းသာကျေးရွာမှာရှိတဲ့လျှက်စစ်ဓာအားခွဲရုံ EBC ရုံဆောင်ရဲဒုတက်ချက်အောင်လွဲစိုးစိုးသူပြစ်ခတ်ခံရပြီးသေသွားတယ်လို့သူကိုင်ဆောင်တဲ့တနက်ပါပြစ်ခတ်တဲ့သူတွေကယူဆောင်သွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဧပြီလ6ရက်နေ့ညနေပိုင်းကမန္တလေးတိုင်းပသိမ်ကြီးမြို့နယ်အောင်ချမ်းသာကျေးရွာလျှက်စစ်တအားခွဲရုံတာဝန်ကြ
ရဲဒုတက်ချက်အောင်ရဆိုးဆိုသူဟာကိုညာထွက်ဝဲတဲ့အချိန်ဆိုင်ငယ်သမားနှစ်ဦးကနေပြစ်ခတ်ရမှာနေရမှာတင်ပွဲချင်းပြီးသေးသွားတယ်ဆိုပါတယ်ဒါအပြင်အဲ့ဒီအောင်ရဆိုးကင်ထားတဲ့တနက်နဲ့ကြီးစံတွေကိုပါပြစ်ခတ်သူတွေကနေယူဆောင်သွားတယ်လို့သိရပါတယ်အဲ့ဒီလိုပြစ်ခတ်ခံရပြီးသေသွားတဲ့ရဲဒုတက်ချက်အောင်ရဆိုးဆိုသူကိုမိသည့်ဖွဲ့ကပြစ်ခတ်သွားတယ်ဆိုတာကိုတော့မသိရသေးပါဘူးဗျဒီတစ်ခါမန္တလေးတိုင်းနထိုးကြီးမြို့ကနေငင်းချံမြို့ကိုလာတဲ့အကျန်းဖတ်စက်ကောင်စီတပ်သားနဲ့ရဲအင်အား16ဦးလောက်ပါကားနှစီကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာအကျန်းဖတ်စက်ကောင်စီဘက်က3ဦးသေပြီး2ဦးဒဏ်ရာရသွားတယ်လို့ People Defense Force မန္တလေး MDY PDF ရဲ့တာဝန်ရှိသူတို့ကပြောပါတယ်ဧပြီလ5ရက်နေ့ကငင်းချံမြို့ကိုထွက်လာတဲ့အကျန်းဖတ်စက်ကောင်စီတပ်သားတွေကိုကံရွာနဲ့ကံနှောင်းရွာအကြားမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းအကျန်းဖတ်စစ်ကောင်စီတပ်သား3ဦးသေသွားပြီးတော့2ဦးဒဏ်ရာရသွားသလိုသေသွားတဲ့စစ်ကောင်စီတပ်သားမသာအလောင်းတွေနဲ့ဒဏ်ရာရတဲ့သူတွေကိုညနေပိုင်းမှာကားနဲ့လာသေးသွားပြီးမြင်းကျန်စေယုံအတွင်းသေသွားတယ်လို့ MDY PDF ရဲ့တာဝန်ရှိသူတို့ကပြောပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကတော့မန္တလေးခရိုင်တရင်3နဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေကနေတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ။ဒီတစ်ခါ GB နဲ့ Concrete မြို့နယ်ကျုံတုံးမြို့နယ်ကိုအကျန်းဖတ်စစ်ကောင်စီရဲ့ငါလင်းကတရင်ကနေလက်နက်ကြီးတွေနဲ့ပြစ်ခတ်မှုကြောင့်ကျုံတုံးမြို့ကရင်စုမြောက်ပိုင်းမှာရှိတဲ့ပေါ်တော်မူဇေဒီပါကြီးထိမှန်ခဲ့ပြီးတော့နေအိမ်လေးလုံးမိလောင်ပျက်စီးသွားတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဧပြီလ6ရက်နေ့ညပိုင်းကအကြမ်းဖက်စစ်ကောင်စီရဲ့ငါလင်းကတရင်ကနေကျုံတုံးမြို့ကရင်စုမြောက်ပိုင်းမှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလက်နက်ကြီးနဲ့ပြစ်ခတ်နေတယ်ဆိုပါတယ်။လောလောဆယ်မှာတော့ပေါ်တော်မူဇေဒီပါကြီးထိမှန်ခဲ့တဲ့အပြင်အရက်သားပြည်သူတွေရဲ့နေအိမ်လေးလုံးမိလောင်ပျက်စီးသွားတယ်လို့အခြားနေအိမ်တွေလည်းလက်နက်ကြီးထိမှန်ပျက်စီးထားတယ်လို့ဒေသခံပြည်သူလူထုကပြောပါတယ်။ခရင်ပြည်နယ်ကွန်ကရစ်မြို့နယ်ကျုံတုံးမြို့မှာအကျန်းဖတ်စစ်ကောင်စီတပ်တွေကိုဒေါ်လန်ရေးတပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်နေတဲ့အတွက်အကျန်းဖတ်စစ်ကောင်စီတပ်သားတွေဟာတပ်ထဲကနေအပြင်းမထွက်ရဲတော့ပဲလက်နက်ကြီးတွေနဲ့ပဲနေရာပေါင်းစုံကိုရန်တမ်းပစ်ခတ်နေတယ်လို့သိရပါတယ်ခင်ဗျ။ဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ